မတန်ဆွမ်းနေကိုစင်မမပြက်လုံးထုံပြီးလို့အခုလိုပြည်သက်တွေကိုဒူးထောက်တောင်းပန်ခဲ့ရတဲ့အောင်စဘူးငိမ့်သက်နေတဲ့စသပင်လောကကိုတခေပြန်လဲစမ်းသစ်စေတဲ့ဇမင်သားလိုမိလိုက်ရင်ပြည်သက်ကြီးတို့ဘသူကိုပြေးမြင်မိကြပါလေစသပင်လောကမှာအောင်မြင်မှုတွေနဲ့အတူထိုးနှက်ခံရမှုအများဆုံးဇမင်သားကိုပြပါဆိုရင်တော့အောင်စဘူးကိုပြမယ်လို့ထင်ပါတယ်နော်ဇမင်သားတွေအပြိုင်ဆိုင်ပေါ်ထွန်းလာကြပြီးမြအောင်စဘူးကအောင်မြင်ဆုံးဖြစ်နေတယ်လို့ဝေဖန်ခံရမှုအများဆုံးလည်းဖြစ်နေတဲ့ထီပါပြည်သက်တွေနဲ့အမိသားစုလိုမျိုးနှွေးထွေးစွာဆက်ဆံကားပြနေတာကြောင့်လေသူ့ကိုအားပေးကြတဲ့ပြည်သက်အင်အားကတော်တော်လေးကိုများတယ်လို့ပြောရမှာပါ။ဒါပြင်တစ်ပတ်မှလည်းဘယ်အချိန်အမှားလုံးမလဲတိကျစောင့်ကြည့်နေကြတဲ့ဝေဖိုင်းသမားတွေကလည်းတက်တက်ကိုရှိနေပါတယ်။ဒါကြောင့်လည်းအောင်စဘူးတယောက်ခဏခဏတောင်းပန်နေရတဲ့အထိပါပဲ။ဒီလိုမျိုးထိုးနှက်ချက်တွေကြုံတွေ့ရတဲ့အခါမှာတော့စိတ်ပင်ပန်းမှုတွေခံစားလာနေရတဲ့အောင်စဘူးကိုသူ့ရဲ့ပရိသတ်တွေကတော့စိတ်မကောင်းဖြစ်နေကြပြီးတော့အရင်ထက်ပိုပြီးတော့အားပေးနေမယ်ဆိုတဲ့အထိကိုအားပေးတန်းနေတာကိုတွေ့ရပါတယ်။အောင်စဘူးကတော့တခြားလူတွေဘာလို့အဆင်ပြေတယ်အောင်စဘူးလုံရင်သာအဆင်မပြေတာဆိုတဲ့အထိဝေဖန်ခံနေရတဲ့သူလည်းဖြစ်ပါတယ်။အောင်မြင်နေပြီမာနမချပဲကိုအမြဲနှိမ်ချတတ်တဲ့အောင်စဘူးကအခုဆိုရင်လည်းစင်ပေါ်မှာမတန်ဆွမ်းနေနဲ့ပတ်သက်ပြီးတော့ပြက်လုံးထုံပြီးလို့ပြည်သက်တွေကိုဒူးထောက်တောင်းပန်ခဲ့ရတာဖြစ်ပါတယ်။အောင်စဘူးအပောင်းဝင်သူ့အဖွဲ့ဝင်တွေကမတန်ဆွမ်းနေရဲ့လမ်းလျှောက်ပုံပြမှုလှုပ်ရှားမှုတွေကိုဟာတာတစ်ခုလိုလုပ်ပြီးတော့ပြက်လုံးထုတ်ခဲ့ကြတာကြောင့်အောင်စဘူးရဲ့ပြည်သက်တွေကတော့သဘောကျအားပေးခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့တစ်ဖက်မှာတော့ဒါဟာပြက်လုံးထုတ်စရာကိစ္စမဟုတ်ဘူး။ဒီလိုပြက်လုံးမျိုးထုတ်တာကြောင့်တချို့ရဲ့အမြင်မှာမတန်ဆွမ်းနေဟာလှောင်စရာဟာတာလုပ်စရာပုံစံမျိုးဖြစ်သွားစေတယ်တာမန်လူတွေမလုပ်နိုင်တဲ့ကိစ္စတွေကိုတော့မတန်မီမဲ့စွမ်းတဲ့ဒီလိုလူတွေကစွမ်းဆောင်ပြနေကြတာကအများကြီးပါဒါကြောင့်လေဒီလိုပြက်လုံးမျိုးကိုလုံးဝမထုတ်သင့်ကြောင်းပြောနေကြပြီးတော့သက်ဆိုင်ရာကိုတိုင်ကြားစာပို့ထားတယ်လို့လည်းသိရပါတယ်ဒါကြောင့်လေဒီဇက်ဖွဲ့မှာဇမင်းသားတက်လက်ဖြစ်တယ်လို့ဇက်တစ်ဖွဲ့လုံးကိုဥဆောင်နေတဲ့ဇက်ဆရာကြောင်အနေနဲ့အောင်စဘူးကအားလုံးရဲ့ကိုစားအများရဲ့အမြင်မှာတမျိုးဖြစ်သွားစေတဲ့မတန်ဆွမ်းပြက်လုံးမျိုးလုပ်ခဲ့မိတာကြောင့်တောင်းပန်ခဲ့တာဖြစ်ပါတယ်ဒီလိုပြက်လုံးမျိုးကဟိုးအရင်လူရှင်တော်ကြီးတော်တော်များများလည်းပြက်ခဲ့ဖို့ကြပြီးမြအောင်စဘူးတို့ဇက်ဖွဲ့ပြက်လုံးထုတ်ချိန်မှာတော့ပြင်းထန်တဲ့ဝေဖန်မှုတွေနဲ့ကြုံတွေ့ခဲ့ရတာပါရှင်။ဒီအကြောင်းနဲ့ပတ်သက်ပြီးအောင်စဘူးကဘယ်အဖွဲ့အစည်းကိုမှထိခိုက်နေနာလို့စိတ်မရှိပါဘူး။အထူးသဖြင့်မတန်ဆွမ်းညီကိုမောင်နှမတွေမိသားစုတွေနဲ့ပတ်သက်ပြီးတော့နင့်နာလို့စိတ်အလင်းမရှိပါဘူး။ဒါကြောင့်အနုညွတ်တောင်းပန်ပါတယ်ဆိုပြီးတော့ဒူးထောက်တောင်းပန်လာခဲ့တာဖြစ်ပါတယ်။အောင်စဘူးရဲ့ဇက်အဖွဲ့ဝင်လူရှင်တော်တွေကအခုဆိုရင်တော့ပြက်လုံးထုတ်ဖို့အတွက်သတိထားနေကြရပြီလို့လည်းသိရပါတယ်။လူရှင်တော်တွေကလည်းကိုစွမ်းညံစွမ်းရှိသမျှထုတ်ပြီးတော့ပြည်သက်တွေကိုပြောရှင်းအောင်လို့ဖန်တီးတင်ဆက်ပေးတာဖြစ်ပြီးတော့အခုလိုမျိုးအမြင့်သဘောထားကွဲလွဲစေတဲ့ပြက်လုံးမျိုးနဲ့ဖြိုပြမိသွားတတ်ကြပါတယ်။ဒါကြောင့်လည်းအောင်စဘူးကစိတ်မကောင်းဖြစ်နေရပြီးတော့သူတို့ဘွဲ့နဲ့ပတ်သက်ပြီးပြည်သက်တွေအနေနဲ့ဝေဖန်အကြံပြုထောက်ပြပေးဖို့အတွက်တောင်းဆိုထားပါတယ်။သူစီကိုလည်းတိုက်ရိုက်ဆက်သွယ်ပြီးတော့ပြောပြလို့ရတယ်လို့မန်နေဂျာတွေကနေတစံလည်းထောက်ပြပေးကြဖို့အတွက်ပြောထားပါတယ်နော်။ခေပညာတက်လူငယ်တယောက်ဖြစ်တယ်လို့ဆရာသမားတွေရဲ့သွန်သင်ဆုံးမမှုတွေနဲ့ဇက်ဖွဲ့ကိုဥဆောင်နေတဲ့ဆိုပေမဲ့ဇက်သပင်နဲ့ပတ်သက်တဲ့တချို့အကြောင်းအရာလေးတွေမှာတော့လိုအပ်ချက်တွေရှိကောင်းရှိနိုင်ပါတယ်။လိုအပ်ချက်တွေအမားတွေရှိလာခဲ့ရင်အပြစ်တင်ရှုံချနိုင်မဲ့အစားဝေဖန်ထောက်ပြပြီးတော့အကြံဉာဏ်လေးတွေပေးတာကပို့ပြီးတော့ကောင်းပါတယ်။ဘာကြောင့်လဲဆိုတော့မြမဇက်သပင်ကိုတစ်ခေတ်ပြန်လဲစမ်းသစ်နေတဲ့အောင်စဘူးတို့လိုမျိုးလူငယ်တက်သစ္စာလေးတွေကိုကြိုးစိုးဂုဏ်ပြုပေးတင်တာဖြစ်ပါတယ်။ဒါမှသာမြမရင်ကျေမှုမြမဇက်သပင်ဆိုတာကိုနိုင်ငံတကာထိထိုးဖောက်ဂုဏ်ဆောင်နိုင်မှာမဟုတ်ပါလားရှင်။ပြည်သက်ကြီးတို့ရောမတန်ဆွမ်းနေတဲ့ပတ်သက်ပြီးစမမပြက်လုံးထုံပြီးလို့ကြောင်းမနေရတဲ့အောင်စဘူးတို့ဇက်ဖွဲ့နဲ့ပတ်သက်ပြီးတော့ဘာများပြောချင်ပါလဲနော်။